ဒီပြည်တော်စုလွတ်တော်ကနေဖွဲ့စည်းတဲ့ကော်မရှင်ဆိုတာကတကယ်တမ်းကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေမှာဒီဟာကလွတ်ပိုင်မှုပေးမထားပါဘူး။ကျွန်တော်တကယ်တမ်းရှိတာကအပြည့်စုလွတ်တော်မှာရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်138အမျိုးသားလွတ်တော်မှာရှိတဲ့ပုံမှန် 151 အရာဒါကျွန်တော်တို့ပြည်သူလွတ်တော်နဲ့အမျိုးသားလွတ်တော်မှာကော်မတီတွေဖွဲ့စည်းနိုင်တယ်။အဲကော်မတီတွေကနေပြီးတော့နောက်ထပ်လေ့လာဖို့ကြံတဲ့ကိစ္စရှိလို့ရှိရင်ကော်မရှင်ဖွဲ့စည်းနိုင်တယ်ဆိုပြဋ္ဌာန်းထားတယ်။ဒါတရထတာကပြည်သူ့လွတ်တော်နဲ့မြေသားလွတ်တော်မှာပဲပြဋ္ဌာန်းခွင့်လွတ်ပိုင်ခွင့်ပေးထားတာဖြစ်ပါတယ်။အဲပြည်တော်စုလွတ်တော်မှာကော်မရှင်ဖွဲ့စည်းရမယ်ဆိုရင်လွတ်ပိုင်ခွင့်မရှိပါဘူး။အဲဒါကိုအဲပြည်တော်စုလွတ်တော်ကော်မရှင်ဟိုဒါ2016နှစ်မတ်လ10ရက်နေ့ကစတင်ဖွဲ့စည်းခဲ့တယ်။ဒါပေမဲ့အခုတော့တနည်းပြောတက်တန်းတိုးတာပေါ့လေ။အဲစတင်ဖွဲ့စည်းစဉ်ကလည်းအဲပြည်တော်စုလွတ်တော်ဥပဒေကိုညှိနှိုင်းပြီးတော့မှပြဋ္ဌာန်းထားတယ်။အပြောင်းလို့တော့ဥပဒေဆိုတာကလည်းကျွန်တော်တို့2014ခုနှစ်ဥပဒေအမှတ်နှစ်ပေါ့အဲ့ဒါနဲ့ပြင်ဆင်ချက်နဲ့ကျွန်တော်ပြဋ္ဌာန်းထားဥပဒေကိုညွှန်းလာဖြစ်ပါတယ်။မူလဥပဒေမှာအဲညွှန်းထားတဲ့ခွန်ပုံမှန်ခွန်ပေါ့ပုံမှန်ခွန်မှာပုံမှန်ခွန်ခကွေးနဲ့ခန်းနေပေါ့အဲ့ပုံမှန်ခွန်ခကွေးမူလဥပဒေမှာအဲ့ပုံမှန်ခွန်ကာကြီးခကွေးခန်းဆိုမပေါ့အဲ့နောက်တော့ပြင်ဆင်လိုက်တဲ့ဥပဒေပုံမှန်ခကွေးနဲ့ခန်းနေမှာပုံမှန်ခွန်ခကွေးနဲ့ခန်းနေမှာကြတော့အဲ့ခကွေးကတော့ကော်မရှင်ဖွဲ့စည်းနိုင်တဲ့အကြောင်းအဲခန်းငယ်ကတော့အဲရွေးချယ်ကဟိုဘဲနဲ့တခြားရပ်သားရင်းနဲ့ဖွဲ့စည်းနိုင်ကြအောင်ပြင်ဆင်ပြီးတော့မှတက်ထားလိုက်တယ်အဲ့ဒီဥပဒေကမူလတက်ထားစဉ်ကလေးကဖွဲ့စည်းပုံအခြေခံဥပဒေမကိုက်ဘူးမကိုက်လို့လေကျွန်တော်တို့ဒီစတင်တက်ထားတော့ကတော့ကျွန်တော်တို့ကန်ကော့ဖို့ထောက်ပြဖို့လုပ်ခဲ့ပြီမဲ့လည်းမရခဲ့ဘူးမရခဲ့ဘဲနဲ့ဒါဟိုရှင်းရှင်းပြောတော့ဒီဇိုအတင်းတက်ထားခဲ့တာပေါ့အဲတက်ထားခဲ့တဲ့အတွက်ဒါကိုပြောရမယ်ဆိုရင်နိုင်ငံတော်သမဏကလည်းအဲ့ဥပဒေကိုလက်မှတ်မထိုးဘူး။နိုင်ငံတော်သမဏလက်မှတ်မထိုးတဲ့ဥပဒေ12ခုကသူလည်းပေါင်ဖြစ်တယ်။အဲ့ဒါကိုဟိုကလောက်ပြီးတော့အထောက်ထားလုပ်ပြီးတော့ဒါပြဋ္ဌာန်းတာဖြစ်တယ်။ပြဋ္ဌာန်းတာဖြစ်တဲ့အတွက်ဒီဟာကတော့ပဇိဝအရှင်အိုရဲ့ညီမညီကျွန်တော်တို့တမန်သားကိုယ်စားလှယ်ကျွန်တော်ခေါင်းဆောင်ပြီးတော့ကိုယ်စားလှယ်50လက်မှတ်ထိုးပြီးတော့ပဇိဝအရှင်အိုရဲ့ဆန်ခွန်ကိုကျွန်တော်တင်ထားပါတယ်။ကျွန်တော်20နှစ်နေဖေဗူလာ20နှစ်ရပြောင်းပြည်သူ့လွတ်တော်မှာတင်ပြီးတော့မှဖေဗူလာ23ရက်နေ့မှာဟောပေါ့အဲ့ကောင်ဟောရောက်သွားပါပြီ။ဟောကျွန်တော်တို့ခုံရုံးကိုရောက်သွားပါပြီ။ရောက်သွားပြီးတော့ခုံရုံးကနေပြီးတော့ဒါဖွဲ့စည်းပုံအခြေအုပ်နဲ့ညီမညီဆိုတဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ဆုံးဖြတ်ပေးပါဟိုတောင်းထားပါတယ်။တောင်းထားတော့ဒီခုံကလည်းဆုံးဖြတ်ချက်မကြခင်ဒါဘာပဲပြောပေါ့ဒီမှာဒီဟာကိုပြန်ပြီးတော့မှဆုံးဖြတ်မပေးခင်ဒီဥပဒေကိုတုံးပြီးတော့ဒီတက်တန်းတိုးတယ်ဆိုတာဒါတရားမှန်ပါ။တော့သမ်းပုံဒါပြောဖြစ်ပါတယ်။နောက်တစ်ခုကလည်းကျွန်တော်တို့လွတ်တော်ဆိုတာကဥပဒေပြည်ပါ။ကျွန်တော်တို့ဥပဒေပြည်မှာပြည်သူ့လွတ်တော်ရှိတယ်မြို့သားလွတ်တော်ရှိတယ်ဒါပြည်သူ့လွတ်တော်လည်းမြို့နယ်လိုက်ကိုစားပြုတယ်မြို့သားလွတ်တော်လည်းသူ့ရဲ့တိုင်းဒေသကြီးပြည်နယ်လိုက်ကိုစားပြုတယ်သူအသေးသေးကကိုစားပြုပြီးတော့ဥပဒေပြည်လောက်ကြတယ်လောက်ကြရင်လည်းပဲလွတ်တော်တွေမှာဆွေးနွေးသလိုတက်ဆိုင်ကော်မတီတွေဖွဲ့ပါတယ်ပြည်သူ့လွတ်တော်မှာဆိုအလုံးကော်မတီအဲကျွန်တော်တို့16ခုရှိတယ်မြို့သားလွတ်တော်မှာ18ခုရှိတယ်ဖွဲ့စည်းပြီးတော့တခြားကိစ္စတွေလုပ်လာဖြစ်ပါတယ်အဲ့တော့ဒီလိုတွေဥပဒေပြည်ကိစ္စတွေလုပ်နေပါရင်းနဲ့ကျွန်တော်တို့အခုဒါထပ်ပြီးတော့ဖွဲ့စည်းထားတဲ့ကော်မရှင်ဆိုတာကြီးကဒီကော်မတီတွေပြည်သူ့လွတ်တော်ရှိတဲ့မြို့သားလွတ်တော်ရှိတဲ့ပြည်သူ့လွတ်တော်နဲ့မြို့သားလွတ်တော်ဖွဲ့စည်းထားတဲ့ကော်မတီတွေရှိပါရဲ့နဲ့ကိုထပ်ပြီးတော့ကော်မရှင်ဆိုတာဖွဲ့ပြီးတော့ကျွန်တော်တို့ဥပဒေပြုရေးနယ်ပယ်မှာဝင်ပြီးတော့လုပ်မှာဖြစ်ပါတယ်။ဒါသူတို့လုပ်နေတဲ့အလုပ်တွေလည်းကျွန်တော်တို့လည်းအတူတူပဲ။ဘာလဲဥပဒေအသေးပြတ်ထားမယ်။ဥပဒေဟောင်းတွေကိုပြင်ဆင်တာတွေပဲဖြတ်တာတွေဒါတွေလုပ်မယ်။ဒါတွေလုပ်နေရဖြစ်ပါတယ်။ကျွန်တော်တို့လုပ်နေတဲ့အလုပ်ရှိနေပြီးသားမူလအလုပ်လုပ်နေတာနဲ့ထပ်ပြီးတော့ပေါ်လာတာဖြစ်ပါတယ်။ဟိုရှင်းရှင်းပြောရရင်တော့ကျွန်တော်ဥပဒေပြုရေးအဖွဲ့တွေအပေါ်မှာထပ်ပြီးပေါ်လာတဲ့ဥပဒေပြုတစ်ဖွဲ့ဖြစ်နေတယ်။နော်အဲ့လိုဖြစ်နေတယ်။အဲ့တော့ဒီမှာအလုံးနဲ့တွေ့မှာပါ။ခုဆိုရင်ဒါသတင်းတွေမှာလည်းတွေ့တယ်လေ။သွားပြီးတော့အဲအထူးကိစ္စလေးလာသုံးသိုက်ကော်မရှင်ကနေပြီးတော့လူလူတွေတွေ့တာတို့ပြောတာတွေဆိုတာတွေအဲ့တော့မှ NGO တွေနဲ့တွေ့တာပြုတာတွေ NGO နဲ့တွေ့တာပြုတာဒါတွေ့နေရတယ်။အဲဒါတွေဟာကျွန်တော်တို့ပြောရမယ်ဆိုရင်တော့ကျွန်တော်ဥပဒေပြုရေးနယ်ပယ်ရှိပြီးသားဥပဒေပြုရေးကဏ္ဍရှိပြီးသားကျွန်တော်တို့ဒီမှာဒီလိုလို့တော့မြေသားလို့တော့ရှိနေပြီလားကျွန်တော်ဥပဒေပြင်ပြင်လုပ်ငန်းတွေကိုပြည်ပြင်ပြင်လုပ်နေကြတယ်။ဒါလုပ်နေကြရင်တော့ခုလိုမျိုးထပ်ပြီးတော့လာလုပ်တယ်ဆိုတော့ကျွန်တော်ဥပဒေပြင်လုပ်ငန်းဖွဲ့တွေရာပဲအည်သေးမရှိလို့လား။ဒါကြောင့်မို့ပဲကော်မရှင်ကနေပြီးတော့လိုက်လံပြီးတော့မှခန့်ညှိပေးပြီးတော့ကလမ်းကြောင်းပြနေတာအဲ့လိုမျိုးတွေဖြစ်နေတယ်။ဒါကြောင့်မို့ဒီဟာတော့ကျွန်တော်တို့တကယ်တမ်းဆိုရင်လည်းဖွဲ့စည်းပုံအခြေခံဥပဒေနဲ့လည်းမညီပါဘူး။မညီလို့လည်းညီမညီစစ်စစ်ပေးဖို့ကျွန်တော်ခုံရုံးကိုလည်းတင်ထားပါတယ်။ခုံရုံးကလည်းဘာမှအဆုံးဖြတ်လည်းမပေးသေးပါဘူး။ဒီလိုအချိန်မှာဒီလိုတက်တန်းတို့တာမကောင်းပါဘူး။နောက်တစ်ခုကလည်းဟိုမကောင်းပါဘူးမလုပ်သင့်ပါဘူး။နောက်တစ်ခုကလည်း
ကျွန်တော်တို့ခုလဲဒါပတ်စင်းလို့အခြေခံဥတွေလည်းမညီပါဘူးကျွန်တော်စဉ်စားဆက်ဖြစ်ပါတယ်ဆိုတော့ကျွန်တော်ကောက်ဖတ်ပါတယ်ကောက်ရသားနဲ့ခုလိုမဲခွဲပြီးတော့ဒါညရမယ်နဲ့ဆုံးဖြတ်တယ်ဆိုတော့အမှားတော့ပတ်စင်းလို့အခြေခံဥတွေလည်းမညီတဲ့ကိစ္စကိုအတင်းမဲခွဲဆုံးဖြတ်ပြီးတော့အတီးပြုတ်လဲဆိုတော့မလုပ်သင့်ပါဘူးမလုပ်သင့်ပါဘူးကျွန်တော်တို့တတ်မတော်သားများတော့ကျွန်တော်တို့မဲမပေးပြန်တော့လေကျွန်တော်အနေနဲ့မကောင်းဘူးဒါကြောင့်မို့ကျွန်တော်တို့ပေါင်းမဲမလို့တော့လောက်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့သဘောမတူဘူးစောကြီးလည်းရှင်းရှင်းလင်းပြောပြီးဘောမတူဘူးကန့်ွက်တယ်ကန့်ွက်တာကိုကျွန်တော်တတ်မတော်သားကန့်ွက်နေရသားနဲ့ဒါလေးနဲ့ဒါစဉ်းစားဆောင်မှုမရှိဘဲနဲ့အတင်းမဲခွဲဆုံးဖြတ်တော့တာဖြစ်ပါတယ်ဒါလည်းမလုပ်သင့်တဲ့ကိစ္စဖြစ်တယ်နောက်ပါလေအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ကတော့တတ်မတော်သားကိုယ်စားလှယ်ဆိုတာကတော့တတ်မတော်ကာဝေးရေးဥစုကနေပြီးတောင်းအောင်ပေးပြီးတော့တော်ရုပ်ပေါ်ပေါ်လေကျွန်တော်အဖွဲ့နဲ့စဉ်းစားရွေးချယ်ပြီးတော့တောင်းပေးခံထားတဲ့ကိုယ်စားလှယ်များဖြစ်ပါတယ်။ကျွန်တော်တို့တမတော်ကာဝေးစုစုံနဲ့တောင်းရှိအကြီးကဲများနဲ့မူဝါဒပေးထားရှိပါတယ်။ကျွန်တော်တို့အားလုံးဒီမူဝါဒပေါ်မှာအလုံးဝိုင်းဝန်းစဉ်းစားပြီးတော့ဆောင်ရွက်ကြတာဖြစ်ပါတယ်။ကျွန်တော်တို့အခုပြောချင်းဟာလဲတမတော်ကိုယ်စားလှယ်များအားလုံးရဲ့ဆန္ဒတမတော်ကိုယ်စားလှယ်အားလုံးရဲ့သဘောထားဖြစ်ပါတယ်။ကျွန်တော်တို့ဒီမှာစပြီးတော့ကောက်ခဲ့တယ်ဆိုတော့ကျွန်တော်တို့လူပုတ်ကိုမပေါအောင်ကျွန်တော်တို့ဒီကော်မရှင်ဆိုတာရဲ့အဖွဲ့အစည်းတွေဒါပဒုဝအခြေခံဥပဒေနဲ့မညီလို့ကျွန်တော်တို့ကောက်ခံဖြစ်ပါတယ်။ကျွန်တော်တို့တမတော်သားတွေကတော့ပဒုဝအခြေခံဥပဒေကိုအထင်းသိမ်းကောက်ဝဲဆောင်ရွက်နေကြတယ်။မညီတဲ့ကိစ္စတွေကိုကျွန်တော်ထောက်ပြပြောဆိုကောက်ခံမှာဖြစ်ပါတယ်။